ကျွန်တော်ကောင်းဆက်လို့ပါတယ်ဒီကနေ့2027ခုနှစ်မတ်လ9ရက်နေ့ထိအသက်ရှင်ခွင့်ပြီးတဲ့ဘုရားသခင်နာမဘုန်းကြီး၍မင်္ဂလာရှိပါစေနေ့ရက်စင်တိုင်းနှုတ်ဝတ်တော်ကြီးရှုခံယူတော်သူများနဲ့တကွမြန်မာပြည်သူပြည်သားအားလုံးပေါ်သို့သခင်ယေရှုခရစ်တော်ထံတော်ပါမှယဉ်သက်ခြင်းကောင်းကြီးမင်္ဂလာတက်ရောက်ပါစေဆုတောင်းကြပါစို့ရှင်ဖျားနေ့ရက်စင်တိုင်းကြီးရှုသူများကောင်းကြီးပေးပါဒီကနေ့လည်းကြားရ
ဖျားရှင်ငြိမ်းချမ်းခြင်းကောင်းကြီးမင်္ဂလာတက်ရောက်စေပါဆန္ဒဖော်ထုတ်နေတော်သူအားလုံးကိုဘီဗီရီကင်းဝီလျက်ကွဲကားတော်မူပါဖျားရဲ့လက်တော်အားလုံးကိုဆောင်ထိတ်မှာသခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါရဖျားအာမင်ဖျားသခင်ရဲ့ခြေစတော်ကိုချီးမွမ်းပါရယ်ကျွန်တော်ခေါင်းစဉ်တစ်ခုလေ့လာနေပါရယ်အဲဒါကတော့နေရာကျတော်သူအတော့ ကျမ်းစာမှာတော့မြင့်ဆုံးသောဖျားနိုင်နေရာကျရင်တဲ့မကောင်းသောနေထိုင်ရုံမကမရောက်ဘေးဥပါဒ်မချင့်မဲ့ဖျားသခင်ကွယ်ကားနိုင်တယ်လို့ပြောပါတယ်။တရားတော်ဒီကနေ့ချက်သောညီကောင်မတော်ကျွန်တော်ကဆူရင်ချင်းစိတ်ပူခြင်းဒုက္ခခက်ခဲပြဿနာတွေ၌နေရာကျခြင်းထက်ဖျားနိုင်နေရာကျသောသူဖြစ်ဖို့လိုတယ်ဆိုတာကိုကျွန်တော်ဒီကောင်းစဉ်လေ့လာနေတာဖြစ်ပါတယ်။အဲ့တော့ကျမ်းစာထဲမှာနေရာကျခြင်းကြောင့်ကွ
ပြီးကောင်းကြီးနဲ့ကျွဲဝခြင်းခံစားခဲ့ရပါတယ်သူအိတ်နေတဲ့အချိန်မှာသူ့ရန်သူဟာမန်ကသူ့အတွက်အကောင်းဆုံးအကျိုးပြုတာတွေလုပ်ပေးခဲ့ရတယ်ဆိုတာကိုကျွန်တော်တို့လေ့လာခဲ့တာဖြစ်ပါတယ်နံပါတ်2ဒုတိယတစ်ချက်ကတော့ကျန်းစာထဲမှာမေဖိဘောရှတ်နဲ့ဇိဘရှောလူရဲ့မေဖိဘောရှတ်ယောနသန်ရဲ့ဒါမေဖိဘောရှတ်ဟာစစ်ကောင်းရှိတယ် ဖယားနိုင်နေရာကြတယ်သူပေမဲ့ရှောလူရဲ့ကျွန်ဇိဘာဟာဂုံတိုက်တယ်ဒုက္ခပေးခဲ့ပေမဲ့မေဖိဘောရှတ်ဖယားနိုင်နေရာကြတော့ဖယားသခင်ကသူ့ကိုကောင်းကြီးတွေနဲ့ကျွယ်ဝခြင်းတွေနဲ့ပြန်ပတ်ရခဲ့တယ်ဆိုတာကျွန်တော်မင်းညနေကအများကြီးလေ့လာခဲ့တာဖြစ်ပါတယ်ဒီကနေ့တော့နံပါတ်3တတိယတစ်ခုကိုကျွန်တော်လေ့လာမှာဖြစ်ပါတယ်တတိယတစ်ခုကတော့ရာဘတ်မြို့သားများနဲ့ရှောလူเนาะရာဘတ်မြို့သားများန
နောက်ဘတော်ကိုဆွဲကင်လိုက်တဲ့အခါမှာကြီးမားတဲ့အောင်မြင်ခြင်းရရှိခဲ့ပါတယ်။သူတို့အတွက်ဝင်လာတဲ့ဘီဥပအာနိယေကနေလွတ်မြောက်ပြီးဖျားနိုင်နေရာချခြင်းကြောင့်လွတ်မြောက်ခြင်းနဲ့အောင်မြင်ခြင်းရခဲ့ပါတယ်။ကျွန်တော်အဲ့ဒါကိုဒီကနေ့ညနေလေ့လာမှာဖြစ်ပါတယ်။ရဘတ်မြို့သားများဆိုတာကတော့ရဘတ်မြို့မှာနေတဲ့သူတွေဖြစ်ပါတယ်။အဲ့တော့ရဘတ်မြို့ကဘယ်ပြည်နယ်မှာရှိလဲဆိုတော့ဂီလတ်ပြည်မှာရှိပါတယ်။ပြန်ပြောချင်ပါတယ်ရဘတ်မြို့ဆိုတာဘယ်ပြည်မှာရှိလဲဂီလတ်ပြည်မှာရှိပါတယ်။ဂီလတ်ပြည်ရဘတ်မြို့သားတွေနဲ့ရှောလူရဲ့အကြောင်းအရာကိုကျွန်တော်ဒီကနေ့လေ့လာမှာဖြစ်တယ်။ဒီရှောလူကသူကရှင်မယင်ဖြစ်ပြီးနောက်ပိုင်းမှာသူ့အသက်တာတွေကမာနထောင်သွားမတရားတာတွေလုပ်ဒုက္ခတွေပေးပြီးနောက်ပိုင်းကျဆင်းသွားတာဖြစ်တယ်။သူရှင်မင်းမဖြစ်ခင်ကနဲ့ဖြစ်စချိန်မှာတော့သူအလွန်ကောင်းခဲ့တယ်။နော်ဒါကြောင့်ဒီရှောလူရဲ့နဲ့ရဘတ်မြို့သားများရဲ့ဖျားနိုင်နေရာချခြင်းကြောင့်ကြီးမားတဲ့လွတ်မြောက်ခြင်းရတဲ့အရာကိုဂျော်ဒီကနီညနေလေ့လာမှာဖြစ်တယ်။တိရခန်းကြီး7တခန်းလုံးဖတ်ရင်ဒီဇလန်တွေ့ရမယ်။အဲ့ဒီမှာမှဂျော်တိရခန်းကြီး7ငယ်1ကနေ9ထိကျွန်တော်ဖတ်ချင်မယ်။ထို့နောက်မှအာမုံမျိုးသားနာဟတ်သည်လာ၍ဂီလဘီရဘတ်မြို့သားအနားမှာတက်ချလေ။မြို့သားပေါင်းတို့ကကျွန်ုပ်တို့နဲ့မိသဟန်ရဖွဲ့တော်မူပါဟုကိုယ်တော်ထာ၌ကြုံခံပါမိဟုနာဟတ်မင်းအားလျှောက်တော်လေ။ကျမ်းစာမှာပါရေးထားလဲဆိုတော့အာမုံမျိုးသားနာဟတ်မင်းကျမ်းစာမှာနာဟတ်မင်းဆိုတာအလွန်ဆိုးပါတယ်။နာဟတ်ဆိုတဲ့အဓိပ္ပာယ်ကဘာလို့ခေါ်လဲမွေလို့အဓိပ္ပာယ်ရပါတယ်။ပြန်ပြောချင်တယ်နာဟတ်ဆိုတဲ့အဓိပ္ပာယ်မွေလို့အဓိပ္ပာယ်ရတယ်။ပြောချင်တာအစိတ်ရှိတယ်ဒုက္ခပီးတယ်အာနေပြုတယ်လို့အဓိပ္ပာယ်ရပါတယ်။သူကဘယ်မျိုးတွေကိုအုပ်ချုပ်လဲအာမုံမျိုးသားတွေကိုအုပ်ချုပ်တယ်နာဟတ်မင်းအဲ့တော့အာမုံမျိုးသားတွေဆိုရကဘယ်ကနေလာလဲဆိုတော့လောတဟာတမိကြီးနဲ့မှားယွင်းပြီးမွေးတဲ့ကလေးကမောဘမျိုးတွေမွေးလာပါတယ်အဲ့ကလေးကိုမောဘလို့နာမည်ပေးတယ်အဲ့အမျိုးကနေမောဘမျိုးလာတာအဲ့ကလေးမျိုးကလောတသူ့တမိအငယ်နဲ့မှားပြီးမွေးတဲ့ကလေးကိုအာမုံလို့နာမည်ပေးပါတယ်အဲ့ဒီအာမုံကလေးအဲ့ကလေးကနေမွေးလာတဲ့ကလေးအားလုံးအာမုံမျိုးတွေလို့သတ်မှတ်ပါတယ်။ဒါကြောင့်ဒီအာမုံမျိုးတွေကိုဣသရေလလူမျိုးတွေကယွန်းရှားပါတယ်။မောဘမျိုးကိုဣသရေလလူမျိုးတွေကယွန်းရှားပါတယ်။ဘာကြောင့်လဲ?ဖခင်နဲ့သမီးနဲ့မှားပြီးရတဲ့အမျိုးကနေလာလို့ဖြစ်တယ်။အဲ့တော့ဒီအာမုံမျိုးသားနာဟတ်ကသူ့အမျိုးမှာဟိုကပြဿနာရှိတယ်။
tu mew ma wa yun sha bwe ya pyatana shi de tu name ma le pyatana shi de tu name ya ba le mui asait shi de dukkha pi de hle bya de sha na khwa pyo de mui ya sha na khwa shi de hle za de asait shi de dukkha pi tat de tbo shi de tu wa di gila pi ya ba mew ma tu wa la bi tat cha yau jan na ro ai chei ma amon myo da na ha au su a mya de di gila pi ya ba myo da re ya ne de You do that, Nene Leo, Eddie Amon, you Nahamia, Adalola, a nine chimbular. I mean, through but away, nine chimbular lavia. Di Yabab knew that, Ima, Badu Shigles or Payashi, Ami. Adigni Chadoni go, Mamma Aneje, Ataje, Amamia gent, Payashi Nije, Shibu Puluare. Down the Gine Loga Imare. They ha ang yenida ta aju nida wu pia bubi netta pare ang yenta aju jingu pia netta day. Now chansare ma Ruta sure mingalia. Tupua ma ang yenziari miai babe. Tua moba mua la reguna dide dime chingyan kane mu idreal muri lowan jon share mua ni lava. Tubi meta shene piao yareka tuma ang yeno shibi me. Payane Dwala Rekama, now so a Ruta Lea. Bozane, Nyavi Kamsadore. Down in Genrua, Payane, are you name? Boza Lu, Jue Wa Jene, Bumpa Queen, she is Rabu, Payaga, digging in Genrugu, Tapizagabio, Chippar. Down Ruta di Angebe, me, are you de Payane, are you de Kama? Nong Chare, Mingli, we may Boza Zure. The kid Chantare, the Tejine do. Bumpa Queen Yare, Joy Wajin and Bumpa Queen Yare. Bajane, are you, Payane, are you get? Digging generally Payane, are you in Boza Gedu, Joy Wajin, Wamyo Chen, Quapala Shanjin, and General Go Bumpa Queen Piaga, be main, Surago, Dajer Sinjibu, Chide, a good lady among Muda Nahaga. The Yabamuma, Tala Chabi, Dua Usumiaro, and I need Chen. Dokari Biro, the Yabamu Daria, Chow Lambi, I Nahamu, La Bure. General Goroshi Mabe made high up pojene. A general made high up poem bibala. Pyogena, the game, Jim Chiquin bibala, Bau in Amyaro, through a chow be through, Doka be man solo, through a chow lami, doabi, through one need. Need a chimabe, Eddie Nahame, Babiole, Ujer Pajim. Amo Muda Nahaga, Tenu Night, Leia, Messi, Shidmiago, Pau Yui. Either he la Muda, the Mulo Nanga, Kaye Yado, Quim will be mother. Made Haya poem me who be ambiodo. Ain't a humming a eddy Yabba mutari, be ambiore. Minogana made a yapoje in it. Nana, so you came on poje. Minor either at the mulo, may my yawjakali, ano a good twat. Tubby, Yabba miasio, a go poutoed. A pouto mother, nam, minune, so you came on poem. Hapalo don sole, yes, sir, like de nahame, a nine chin and nahame. Anne ni bare baama ma shi ba u so ga ma myesi ba thap phaw khain de taw na ha so re deibbe ku ga hle sa che a sait taw de ne pye song ne tu da mae a sait taw de ne blaw be pye song ma si phaya ta thami de ma tu a nain chin khwin shi de a ku di ya bat myo tha de tu a nain chin mo la da da mae di ya bat myo tha de ga tru ma le baama ma shi do da mae tru phaya nain tru niya cha Di Nahame and Bure, Minum, Laya Messi, Golon, Pomanga, Minu, so you came on for me. I say, Mamma, Yabamu Daria, Babiole, Yabamu Dada, the Chi Ruga, a general to the either be the shout Longo, Tamango, Salo, you, Conayam Yang, Nanema, Toka get in all to Mapo, Michelin, Minji, Tandu, Topa, me who sujai. Yabamu Dada, the Churiaro, Payana, Nia, Javi, met Churia, Chow Lambido, Ha, General, Conaya Salma, Jeru, either let the Mulon and Nila Baume. I need I do general came into my boy, you know. Come here, your general, Yavanya see Pobido me, Piojana, a shakwejin lani. A shakwejin, song shonian, doka beji. And nine chinjin, nine tessin and pujin, Nahamin, Amon Puya Yawla. A taloji Yawla. E Yabamu Dani, she will mapekobe Yawla. The Kalibawama general mapekobe Yawla, Anieri Kakeri, Shitabar. Pekobe, Yawlare, a Yagu, General Nalona, ma, Peko Tare, Payane, be, do be lay up shit. General Tema, Payashi, a Payao, Kobe, Dai, Payaga, a Lulu, Domam shit.
ဒါကြောင့်ဒီရပတ်မြို့သားတွေကပြောတယ်ကျွန်တော်တို့ခဏလေးတဲ့အရင်ညှိအောင်မယ်အဲ့လိုညှိလိုက်တဲ့အခါမှာပဲတမန်တော်ဒီရှောလူနေရာဂိဗာမြို့သူလာပြီးလူများတို့ဟာသတင်းချပြောတော့လူပေါင်းတို့ဒီအတန်လွှင့်၍ငိုကြွေးကြအဲ့ချိန်မှာရပတ်မြို့သားတွေရောတော့ဂိဗာမြို့မှာရှောလူဟာအဲ့ချိန်မှာဘယင်းဖြစ်စအချိန်လေးအဲ့ချိန်မှာသူ့ကိုဣသရေလလူမျိုးတွေကဘယင်းဖြစ်စအချိန်လေးမှာရှောလူရှိသူသတင်းရောက်လာ ရောက်လာတဲ့အချိန်မှာရှောလူနဲ့တူဒီအခြားဣသရေလလူမျိုးတွေအားလုံးကလည်းငိုကြွေးကြအဲ့အချိန်မှာပဲရှောလူသည်တဲ့နွားစုနောက်သူလိုက်လေလေလို့ရမှာပြန်ရောက်လာတော့ခါတူကဒီအချိန်မှာရှမွေလာတော့သူ့ကိုကဘာဘူးဓမ္မရာဇဝင်ပထမဆောင်ခန်းကြီးတက်ဆယ်မှာသူ့ကိုစီလောင်းပြီးဘိတ်သိမ့်လိုက်ပြီဒါပေမဲ့လူတွေအားလုံးကတော့သူ့ကိုဘယင်လို့အတိမတ်ပြုမရှိသေးဘူးဒါပေမဲ့သူ့ကိုရှမွေလာဘိတ်သိမ့်လိုက်ပြီ
Sean Lua, I be in Pisa, Ching Lima. To Piana Dorodola get at Waro, she. Pian no got or die do yet to get a Piana near to Chagabu. But in Pippi, now by ma, Manari, Chi, Matayara, look there, come on, now so Sean Lua just and water up shit. Agura to let Nazu now got Piana Reca, Ludo the Pejang, which with any who mele. Yabam Mudaru is the Hingu Chabio. Actually, my Sean Lua Pian Yareca, Ludia Pure. Sean Lua made a Babu Ludia Lot of Mooney Ale, eh? Yabam Mudari Agula, Chamjare, or either let the Mulo, Yabam Yalo, Pouto, Ma. I naha ming a dunet, so you came on Puig when Bime. Nemozo naha nine chen, Angarukani Abbey, Lolomne. I chain my way, Sean Lua, told the Ringo, Sean Lu Jadoka. Piatki, Winion, or the Tayawi, to the Pienzoa, a mere toy. Sholu adi dren chareka pienzo adu amya thot. Aw si long tha ne ka phaya ye ta shin daw win no bait dei che tu the ma shi ni la. Pyo chin na phaya thakin tu ne tu shi ni phaya thakin tu yui kaung tha la. En na wo tu tatit tha mi de tu ko dai nga le ha di ma tia a nai chin ne na ha min ko idare la lu myo bak ga tu phaya ne pyan yat di pi de. Ai chain ma be sholu wa ba lout de le so noan de shin ko yui yui khou pi ma Tantamanu let me either let the mudo, londo, be like you. Sholu ne shamunan la naudu. Twa you, malaido, duroi noadi, e gedo, chimmy who genias in the pin. Throw the tapiago, chow you, tenny, ten your te, twala, ja e. Chachem, sholu, avalo, and want the shins or knockout. Noana go, a fine mind, chubby, a noa, a fine, a thousand, you either let a dime below, be like. Be like we sholu at geniale, ain't a thousand yare do alo, tuckewa. Naru the law, Matia, and nine chene, I naha mene, amon stapwe, Naru, yensime, payana mane, yensime, eh? Minu matwake, minu ye noari, minu ye, eh, ne, eh, a thousand lupime. I chema either at the mulo and yin yusso, payago, chow me, a go twala. Twala re kamame, through a chee jet or piago, soup down. Either at the muria, soup down, be up. Payada can nine, nea, chavi, soup down below. Sean Luna, either la lumuria, balu tiger, le, ke hobby, and a satema. Napanina, sholu, the ludogo, thongsu, quebima. Nana yan chain, nine yandu, alone yendo, when you nepu di die on. Amo mudarugo, look chan, the pian chan, chueno, do take on and deal, ma pound you. Pound you, mania di die on, lu boundu, the quebiaja. Now, you manage a rope, show lune either lalum you are loha. Don't zoo quabby eddy, a shuck where doka be a nine chin, eddy amo a mute, but ye na hago to a yodia one diet. But now, soy my yodia one diet. Now, Piana king got Dila a nine chin, doka be a shuck webu, senzare, mui look or a na ha puebu. Sean lune either lalum you are yodia one diet. Holy. But loud on shown as a throw a chin and down the job lead out of Yamadu Yaro. Top year. Down to the bow, look up people, either let the mule, Yabam Yalon, Poutopo, Pure get it, be either let the mule, look up be a nine jimbo, lag it, be in. Throw go Piabia, see, and I threw the young and the out, do it when I'm a yabby thea. Tajanza, my DJ for Yatta. Down again. Tama chansa neda yetiba misui payaga yubdi yale a lulu dabar. Clear di viale a lulu dabar. Aw sholune either lalumuri thongsu quabi tida. Dokapi de naham in the onedio pound round meo a kung kwe a kung li.
အဲ့ဒီနေ့မှာဣသရေလလူမျိုးတွေကြီးစွာအောင်ပွဲရကျမ်းစာထဲမှာမိတ်ဆွေဖွဲ့ခွင့်တောင်းတာညာဘက်မျက်လုံးဖောက်ထုတ်ပါလို့ပြောခိုင်းတဲ့ဘုရင်တယောက်ပဲရှိတယ်အဲ့ဒါနာဟတ်မင်းပဲဟုတ်ကြရလိလာတဲ့နာဟတ်မင်းဒုက္ခပေးတဲ့နာဟတ်မင်းဘယ်ဘုရင်လဲအာမုံလူမျိုးတွေရဲ့ဘုရင်အဆက်ကွဲဖို့ဒုက္ခပေးဖို့လာတာသူကအဆက်ကွဲပြီးပြန်သွားတယ်တကယ်တော့သူတို့ဘာကိုအဆက်ကွဲဖို့လာသူမြောင်းဝနိုင်ကျင့်မူလာတယ်အဲ့မဲ့သူအဆက်ကွဲသွားတယ်တောင်းကျမ်းစာပြောပါတယ်မတရားသောသူရဲ့လှန်ကသူတို့ပြန်ထိုးတယ်မတရားသောသူတို့ရဲ့လေးကသူတို့ထဲကိုပဲပြန်ဝင်တယ်ကျမ်းစာတိကျပြောပါတယ်ဒီကနေ့ကျွန်တော်ကဖျားနိုင်နေရချဖို့လိုတယ်ကျွန်တော်ကတရားသောသူဖြစ်ဖို့လိုတယ်ကျွန်တော်ဖြောက်မှတ်သောသူဖြစ်ရင်မတရားသောသူသူတို့လှန်သူတို့လေးကသူတို့ထဲပဲပြန်ဆိုင်တယ်သူတို့ထဲပဲပြန်ဝင်တာထိုးအမှုသည်ထားဖျားပြုတော်မှုဖြစ်တယ်အာမင်တော်ဒီကနေ့ချက်တော်ညီကိုမောင်မတရားတော်သူရဲ့ suit down တာတရားတော်သူရဲ့ယုံကြည်ခြင်းကိုကြည့်ပြီးမတရားတော်သူစီရင်တာဖျားပဲဖြစ်တယ်။နာဟမင်းနဲ့အဖွဲအကုန်ရှက်ကွဲပြီးထွက်ပြေးရတယ်။အဲ့ဒီချိန်မှာပဲဣသရေလလူမျိုးတွေအောင်းစရာအောင်မြင်ပြီးတော့နောက်ဆုံးအငယ်15မှာလူပေါင်းတို့ဒီကိလကာလမျိုးသို့တွား၍ထိုမျိုး၌ထွက်ပြေးရှေ့တော်၌ရှောလူရှင်ဘရင်အရာ၌ချီးမြှောက်ကြ၏။အဲ့ကြမှာရှောလူတရားဝင်ရှင်ဘရင်အရာ၌ချီးမြှောက်လိုက်ရှောလူကအဲ့ချိန်မှာအလုံးကောင်းတာအလုံးဖျားနိုင်နေရကြတာရဘတ်မြို့သားတွေပထမတော့သူတို့စိတ်ပြက်ဝမ်းနေပြီပဲဖျားနိုင်နေရကြပြီတလုံးတဘွားရှောလူစကားကိုနားထောင်လိုက်တဲ့အခါသူတို့အာနေကြီးကနေလွတ်မြောက်ပြီးသူတို့ဝမ်းမြောက်เสียရသူတို့ရှိနေရပြန်ကြလာတော့ဒီကနေ့ကျွန်တော်တို့သက်တာမှာကျွန်တော်ဒီကနေ့ညနေစင်ကျင်စရာတခါလေကျွန်တော်မမျော်လင့်တဲ့ရုပ်တရက်ဘေးဥပဒ်တွေမမျော်လင့်မဲမဖိတ်ခေါ်ထားတဲ့အာနေကြီးဝင်လာတက်ပြီမဲ့အဲ့နာဒီအားလုံးရုပ်ရက်ပြန်လှဲ့သွားအောင်ဘုရားသခင်ကလုပ်ပေးနိုင်တယ်ဒါကြောင့်ဣသရေလလူမျိုးတွေတို့အဆက်ကွဲခြင်းကနေလွတ်မြောက်ပြီးရှောလူကဣသရေလလူမျိုးတွေကိုသုံးစုခွဲပြီးတိုက်ခိုင်းတဲ့အခါနောက်ဆုံးနိုင်သွားတဲ့ပြင်ရှောလူအဲ့ဒီမှာဘုရင်ဖြစ်ဣသရေလလူမျိုးတစ်မျိုးလုံးကအတိမှန်ပြုတ်ပြီးချီးမြောက်တယ်ထိုမျိုးနိုင်လေထောက်ဖြတ်ရှိတော်မှာမိတ်သဟာယရစ်ကိုပူဇော်သဖြင့်သိအေးချီးတယ်သူစစ်နိုင်ပြီးတာနဲ့ချက်ချင်းဘုရားကိုမိတ်သဟာယပြောကြတာဘုရားလုပ်ပြီးလို့ငါတို့ရတာဖယားနာမပုံကြီးပါစေမိစ္ဆာယရစ်ကိုချက်ချင်းပူဇော်တာပေရှောလူနဲ့ဣသရေလမျိုးသားပေါင်းတို့သည်အလွန်ပျော်မွေ့ခြင်းကိုပြုကြ၏အလွန်စိတ်ပြတ်စရာအလွန်အရှက်ကွဲစရာအလွန်ဝမ်းနည်းစရာသူတို့ရှိကိုဝင်လာနေတာရဘတ်မျိုးသားတွေရှိကိုရှောလူရှိကိုဣသရေလလူမျိုးတွေရှိကိုဒါပေမဲ့အလွန်စိတ်ပြတ်ဝမ်းနည်းစရာကနေပြောင်းမြန်လှန်ပြီးအလွန်ပျော်မွေ့စရာပြန်ဖြစ်သွားတယ်အဘယ်ကြောင့်ဆိုတော့ဖယားနိုင်သူတို့နေရာကျလို့ဖြစ်တယ်တော်ဒီကနေ့ချက်တော်ညီကိုမောင်မသင်သည်ဖျားနိုင်နေရချရင်နာဟတ်လိုဒုက္ခပြီးမဲ့အန်ရဲ့အာလုံးကိုဖျားကပြောင်းမြန်လှန်ပြီးသူတို့ရဲ့ဒုက္ခပြီးတဲ့အရာအလုံးသူတို့ပေါ်ပဲပြန်ရောက်အောင်ဖျားသခင်လုပ်ပြီးနိုင်တယ်။နောက်ဆုံးဣသရေလလူမျိုးတွေကဝမ်းမြောက်စွာအောင်ပွဲခံပြီးဣသရေလလူမျိုးတွေရဲ့ဘရင်ရှောလူဟာဖျားရဲ့ဗိသိမ့်နဲ့ဣသရေလလူမျိုးတွေကိုနှစ်ပေါင်း40သူအုပ်ချုပ်နိုင်ခဲ့တယ်သူဘာမှမဝင်အုပ်ချုပ်တဲ့အချိန်မှာအရန်ကောင်းတယ်ဒါပေမဲ့နောက်ပိုင်းမှာစိုးညစ်ရက်ဆက်နားမထောင်လွဲမားတဲ့အခါမှာသူနောက်ဆုံးဝမ်းနည်းစွာနေကုန်ချော့ရတာဖြစ်တယ်။တောင်ရှော့လူရဲ့တတ်တာသူရဲ့ဘဝအစအရန်ကောင်းတယ်အဆုံးမှာဝမ်းနည်းရတာ။ဒါပေမဲ့ချမ်းစာထဲမှာယောရှဖတ်တို့ဟိစကိမင်းတို့ကြတော့ဘဝအစလည်းသိကောင်းတယ်အဆုံးလည်းသိကောင်းတယ်သူတို့ကိုဖျားတစ်သလုံးကောင်းချီးပေးတယ်ဒီကနေ့ကျွန်တော်တို့အသက်တာမှာဘဝအစအလေဆုံးဖယားနဲ့သွားလာဖယားနဲ့နေရာကျရင်ကျွန်တော်အတွက်ဝန်လာနိုင်တဲ့ခက်ခဲပြဿနာအားလုံးကိုဖယားသခင်ကကျွန်တော်ဘက်ကရက်တည်ပြီးတော့ဖယားသခင်ကဖြည့်ရှင်းပေးမှာဖြစ်တယ်။နောက်ဒီကနေ့ချက်တော်ညီကိုမောင်မအပေးခြင်းပါတယ်သတ္တမကျွန်တော်ရဲ့သတ္တမနေ့ရက်စင်တိုင်းကျွန်တော်ဖယားနိုင်နေရာကျတော်သူဖြစ်ပါစေ။ရဘတ်မြို့သားတွေနဲ့ရှောလူဟာဖယားနိုင်နေရာကျခြင်းကြောင့်အခက်ခဲကြီးပြဿနာကြီးလွတ်မြောက်ပြီးတော့ဖျားသခင်ကသူတို့ဘက်ကနေရက်တည်ပြီးကြီးစွာသောအောင်မြင်ခြင်းကိုသူတို့အောင်မြင်နိုင်ခဲ့တယ်။တောင်ဒီကနေ့ချက်တော်ညီကိုမောင်မများအားပေးခြင်းပါတဲ့ဘဝရဲ့ကြီးစွာသောအောင်မြင်ခြင်းကိုတဲ့အောင်မြင်ခြင်းရင်ဖျားနိုင်နေရချပါဖျားခိုင်းတဲ့အတိုင်းလုပ်ပါဖျားဖြစ်စေလိုတဲ့အသက်တာနဲ့ပဲအသက်ရှင်ပါစိတ်ညစ်စရာစိတ်ပျက်စရာများကိုဖယ်ထားလေဖျားနိုင်နေရချရင်ထိုရှင်ကတဲ့ကိုတစ်သလုံးတာဝန်ယူมาဖြစ်တယ်။နောက်ဆုံးနေနဲ့ဖြစ်ပြက်လေးတစ်ခုပြောပြီးနေကုန်းချုပ်ချင်มาတယ်။ဒါကတော့ကတဲ့ဟောပြောပွဲတစ်ခုမှာပညာရှင်တစ်ပါးကတက်လာပြီးတော့
to yang ji sia kaung ne pyat long to khu ko tu a praisat ko pyo lai de ha praisat dia alon ji sia kaung no wa wa kwe yi da yi cha tabor ri cha yi nai chain ma be praisat ri yi bi de ka tu a ai ji sia kaung ne pyat lai mu dutiya chain tu thap pyo de ha thap pyo de chain ma le praisat yi ro yi de da mya prathama chain naw do mho paw cha bu pi do pyo I came up a pretty thing on a chain, Tadia chain to Tabby, I easy a gown, I be alone and do tap your ray. Tap your ray chain out, Tadia chain, your operator, if you want Majido. Majido, when did I make it? I came away to be a shiny up your ray. Eraway, Chanongu Biogena, Eraway. Can you think easy a gown, your brown don't jar, half of a quay? Do the chain jar of a pile? Think me, you. Tadia chain out, you don't, you know, the jabu be that way. Jabu be that easy for the way. อีซิเว่ดาบ่มามะทุจานออีซิเว่ต้องใหญ่หนองจาบูพี่ต่ออีซิเว่ตรุจีดองมีรอดิกนี่ดิโลเว่เด้ปยัตนาทุกข์ริวนลาเย็นเลยฮาจาบูนี่เด้อย่าเว่ฮาปรมาจินจาซวยดุริยาจิงเลยซอตัตยาจิงปูล่ําพะไอ้หลูมะพะยาบูบะลောက်ซวยยิงเสียริจาจาอีอีซิซิเนี่ยเย็นไซพิชินเนี่ยติติงใหญ่ๆเนี่ยอาปยัตนาแค่ๆริบะลูเว่วนลาวนลาอีซิเว่ดูมาพะยาชิเด้ ตุกุพะยาลุบี้နိုင်နေဘုရားကိုမျောလင့်တို့အောင်မြင်နိုင်နေဒါကိုကျွန်တော်တို့ကမျောလင့်ပြီးတော့ဘယ်လောက်အခက်အခဲတွေဝင်လာဝင်လာကျွန်တော်ကြားရတဲ့အရာပေါ်မှာစိတ်ပြတ်ဝမ်းနေခြင်းနဲ့မသွားတော့ဘဲနဲ့ရည်စရာတခွန်းအောင်သုံးချိန်ကြားရင်မရှိတော့ဒီလိုပဲပြဿနာတခုခဏခဏကြားရင်ဟာပြဿနာကြားမှာဆိုးရိမ်ပြီးတော့နေတော်သူမဖြစ်တော့ဘဲဟာဒီပြဿနာအားလုံးကိုတို့ဘုရားနိုင်နေရကြားရင်ဘုရားကဖြေရှင်းပ
ကျွန်တော်တို့ရဲ့ဘုရားသခင်ကိုစွဲကင်လိုက်တဲ့အခါမှာကြီးမားတဲ့အောင်မြင်ခြင်းရရှိပြီးတော့သာယက်တီးပြီးဆိုရင်စရာပြဿနာတွေအားလုံးဖျားအားဖြင့်အောင်မြင်တော်သူများဖြစ်ဖို့အားပေးလိုပါတယ်ကျမ်းသာသူရောက်ချင်းစီတိုင်းဘုရားသခင်တာ၍ကောင်းချီးပေးပါစေ God bless you all ကျွန်တော်ညစရာလေးကတော့ကျွန်တော်နောက်ပံဘုဒ္ဓနေ့ဖြစ်တဲ့ကြောင့်မြန်မာစံတော်ချိန်ညနေ3နာရီခွဲမှာ ညနေ4နာရီခွဲမှာကျွန်တော်တို့ပြန်လည်တွေ့ဆုံမှာဖြစ်ပါတယ်နေရာကြတော့သူဒီသင်္ကန်းစာမှာနှစ်ဖာညနေက၄ခုမြောက်နောက်ဆုံးတစ်ခုကိုကျွန်တော်လေ့လာပြီးဒီသင်္ကန်းစာကိုအဆုံးသတ်မှာဖြစ်ကြောင်းဖော်ပြသလိုကြာသပတေးနေ့ရနေစပြီးနောက်သင်္ကန်းစာအသစ်တစ်ခုကျွန်တော်အရင်သိသိတဲ့အကြောင်းအရာတစ်ခုကိုဆက်ပြီးလည်လေ့လာသွားမှာဖြစ်ကြောင်းဖော်ပြလိုပါတယ်ပြီးတော့ကျွန်တော်နေ့ရက်စင်တိုင်း3နာ
ပါတယ်အားလုံးကိုဖျားသခင်သာ၍ကောင်းချီးပေးပါစေဆုတောင်းကြပါစို့ရှင်ဖျားကျေးဇူးတင်ပါတယ်ဒီနေ့လောကမှာပြဿနာခက်ခဲတွေဟာကြားရပြီမြဲဒီပြဿနာဟာကျွန်တော်တို့ကိုနိုင်ခြင်းမဟုတ်ပဲကိုရောရဲ့တရားစကားကိုရောရဲ့နှုတ်ကပတ်တော်ကကျွန်တော်တို့ကိုသာ၍အနိုင်ယူခြင်းဖြစ်ပါစေဒီကနေ့ရပါမြို့သားတို့ရဲ့အတွက်နာဟမင်းဆိုတဲ့ဒုက္ခပြီးတဲ့ဘုရင်ရဲ့ အနည်းဇိုးကြီးကြောက်ရောက်ပြီမဲ့ဖယားနိုင်နေရာကြခြင်းကြောင့်ရှောလူနဲ့ရဘမျိုးသားဣသရေလတမျိုးလုံးဟာပြန်နိုင်ခဲ့ပါတယ်ဒီကနေ့ကျွန်တော်တို့ကိုခက်ခဲတွေကနိုင်ခြင်းမဟုတ်ပဲကိုရောရဲ့နှုတ်ကပတ်တော်ကကျွန်တော်တို့ကိုဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းကအနိုင်ယူခြင်းခွင့်ပေးပါဒီကနေ့နားထောင်သူအားလုံးကိုကောင်းချီးပေးပါတယ်ချစ်တဲ့စိတ်နဲ့နားထောင်ခြင်းကြောင့်သူတို့ရဲ့တတ်တာ
Lugo chitte piadi, Ludani, ye, muchuini, de, meyigule, tobiba, tooth pimma be to be that, the be low man, muchuido, to the ye, meyi tobiba, pinane di di ma, sana tok pony, though, to the ye, all hit down so muchuide, a thango goro, na town here, chibiba, a tooth pit, tooth papia, pinane di di ma, sana poto ye net, just shown duane, duty, tooth pit. At the ပါသွားတဲ့သူတွေအတွက်ကျွန်တော်တို့ထပ်တူထပ်မြတ်ဝမ်းနေပါ၏သရီးရဲ့မိသားစုတွေနှစ်သိမ့်မှုပေးပါသူဖြစ်မနေ့ကမျက်ချီနာမှာအသက်ဆုံးမသွားသောသူများပြည်နယ်နဲ့တိုင်းသီးသီးမှာအသက်ဆုံးမသွားသောသူများတို့ကျွန်တော်ဝမ်းနေချေခွဲပါ၏မန္လီမှာတော်လကောင်းရန်ကုန်မှာတော်လကောင်းစသဖြင့်နေရာသီးသီးမှာချေခွဲဝမ်းနေသောထို့သူတို့ရဲ့မျက်ရည်ကိုတုတ်ပြီးလျက်တတ်တာမှုပေးပါအထူးဖြင့်ကျွန်တော်တို့တိုင်းပြည
Piduga yuiche te miaute kuro yuiche do pshawma tan shene suyagu potong la ziba. Toothpick, gorshin chedota,
Doctor Sasa Pipa Ma Mia Jim Yama Pitwa go look sound need it, Yari Poma Pian Kendi Lampia Gamji Pilia, Dime Bitwa Wam Yao Sia Drins Gari Chaya Siba. A two paper, January Nangano Diming and Poku, Don San Suchi Negwa, January Tamaraji, Uem Yama Sa Pansi Chok Nong Yen Kantayare, Wenji Wenli a Mamia, Nia Sendai Pansi Chok Nong Yen Kanyataya Dodu Alongo Lum Yao Chen Gamji Piro Muba. Toothpay BBRE came with Siba. Ni nyap me ma bima long chong yen quen biba. Korea a down no ye alma long chong yen quen biba. The show a loki yatan thwajin jow. Sawin ni ye to a pia the king. Ah longu takba no muba. Kali lunga luji. Ah long sawin ni ye pia the king. Mema bidu bida. Ah longu takba ba. Mujui ni de mya yidi tok biba. Oh he ni de a tangu goro na town here. ဖျားသခင်သည်မြတ်မာပြီးတော့ဝမ်းမြောက်စရာကောင်းကြီးကိုဖြစ်စေပါသူတွေဒီကနေ့မွနီချရောက်တော့မွနီရှင်အားလုံးသခင်ယေရှုနာမနဲ့ကောင်းကြီးပေးပါတယ်သူတွေဒီကနေ့လဲကိုရောကျွန်တော်ရဲ့သားကြီးဂျိုးဇက်ဖလင်ကန်ကျော်ရဲ့ဆယ်နှစ်ပြည့်မွနီဖြစ်ပါတယ်ဒါကြောင့်သားကိုဆယ်နှစ်ထိပ်တာဝန်ယူတော့ဖျားနှစ်ပေါင်းကာလဆင်းမြဲတာဝန်ယူလျက်ကျမ်းမာခြင်းညီသက်ခြင်းညံကောင်းခြင်းဆင်းလှခြင်းထာဝရ
ba. Atu phe dikini mingla ne pa le cha yaw do tu a long kaung chi pi do mu ba. Aing daw ma metta so re tai ko ro metta ne a that shin hlya kaung chi di khan sa ya si ba. Atu phe seyong ma ko ro atu phe tchu pi pa nai ngan ni ma seyong tin tha do tu mya pi dwe ma tchu ko ro atu phe ma cha ma hlya yoga khan sa do tu mya a long ko cha ma chin ne pa ye do mu ba. COVID 19 yoga Kabaji ma papyao si ba, dokha yao to tu miyang chishu ba, phaya ye lato di alu ngu saong thay nge, dikini ami miyamana ngan o tuwa chanru ni daing tisa ne sutao na ngu na thao na mu ba, ni niya ma long chou nye nga ni long chou nye pi ba, pyakka chen ni gu yishu na ma ne phesha ba re, achan pa chen ni gu yishu na ma ne phesha ba re, nyen jan ta ya wap yo liya gaungji phisi ba mi jao, thao ya phya di dino gu gaungji pi vi sao ma ro mu ba zi do, ดาวพญาติตนุไนชวยเมญนารอลิ้นโลยกินาเจซูปิรอมุบาซีโดดาวพญาติตนุอาลุงโมเมียวจีเวจวยวาฉันตาจินปิรอมุบาซีโดอนันตโกชิงกมิรอตารอทะชะนอวินญโนตะวะนะสุพยาทานอปามะญิงตะชินลงจองญิงกวยกาจินจัมมาจีอะทะชีเจนานญิงเจบีบยาเกวีเลญิงตะชินกาวจีโดติเมมาปิดูปิดามะเนตกวาดิกะนิจิชุเดปริตตะอาลุงปอโตกาละเซเมกาวจีพญาพญาตะยอกติชิตินิบาซีโดอาเมนเจซูติมาเรจิชุขวาอยู่โตตุอาลุงเนตกวา Myanmar people do, Ning the Chin, the Yau Bazi, God bless you all. Put on it, Jesus, a son and daughter, and me, Jay. Don't laugh, a gong can walk away. They don't mind. Tonight,